ပထမအကြိမ်ပြည်သူ့လွှတ်တော်ဒသမအကြိမ်မြောက်အစည်းအဝေးမှာပီယာစနစ်ကိုကျင့်သုံးဖို့အတွက်အဆိုတင်သွင်းခဲ့တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်စိန်ကိုပဇွန်တော်မြို့နယ်ကမဲဆန္ဒရှင်ပြည်သူတွေကကန့်ကွက်ဆန္ဒပြမှုကိုယနေ့စက်တင်ဘာလ28ရက်နေ့နံနက်ပိုင်းကပဇွန်တော်မြို့နယ်လမ်းမကြီးတွေတစ်လျှောက်မှာပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြသူတွေဟာပဇွန်တော်ပန်းချံရှိကစတင်ကအထက်ပဇွန်တော်လမ်း၊ရေကျော်လမ်း၊ဘူကျောက်အောင်ဆန်းလမ်း၊ဘူတထောင်ဖရားလမ်း၊အနော်ယထာလမ်း၊ဘူမြထွန်းလမ်း၊အောက်ပဇွန်တော်လမ်းမကြီးတစ်လျှောက်ဦးအောင်စိန်အလိုမရှိပီယာစနစ်အလိုမရှိလို့ကြွေးကြော်ကဆန္ဒပြခဲ့ပြီးနေ့လယ်12နာရီမှာပဇွန်တော်ပန်းချံရှိကိုပြန်လည်ရောက်ရှိလာကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ပြည်သူမှရှိတယ်ပြည်သူတို့အားလုံးကကန့်ကွက်နေကြတယ်အဲ့တော့ဗဇွန်ပြည်သူတွေကလည်းအဲ့လိုပဲဒီပြည်သူတွေကိုလက်မခံဘူးဆန့်ကျင်တယ်အဲ့လိုပြည်သူဗဇွန်ပြည်သူတပြည်လုံးကပြည်သူနဲ့ပြည်သူပြည်သူကပြည်သူကပြည်သူတွေကြီးမလိုလားတဲ့ဒီပြည်သူစနစ်ကိုမှနော်ပြည်သူတော်ကိုသားပြပါဆိုတော့လွတ်တော်ကိုယ်စားလှယ်ဥအောင်စင်ရနေတော့လွတ်တော်မှအစိုးတင်ငင်းခဲ့တာဆိုရင်တို့ဗဇွန်ပြည်သူတွေမျက်နှာကိုအိုးမဲ့ထုတ်ခဲ့တာဖြစ်တယ်နော်ဗဇွန်ပြည်သူတွေရဲ့တမန်ကဘယ်တော့မှရမ်းခဲ့ဘူးဒါဆိုဥအောင်စင်ကိုရွေးရခဲ့တာဒီပင်လင်း2010တုန်းကရွေးရခဲ့တာဒီပင်လင်းဗဇွန်ပြည်သူတွေကပုဂ္ဂိုလ်ရကြီးကတော့နိုင်ငံရကြီးရရွေးခဲ့တာ။ဘာကြောင့်လဲဆိုတော့အဲ့တုန်းကဟလာစစ်တပ်နဲ့နှိစက်တဲ့ဆေးအာဏာရှင်နဲ့နှိစက်တဲ့အတိုင်းဝန်ဖြစ်တဲ့တိုင်းငံဖွံ့ဖြိုးရေးအဖွဲ့ကိုမဲမဲပဲနဲ့ဒီပြည်သူတွေကချက်တီလို့ယူဆတဲ့ဒီမိုစီအင်အားစုယူဆတဲ့အိန္ဒိယပါတီကိုမဲပေးခဲ့တာ။အိန္ဒိယပါတီကိုယ်စားလှယ်ဖြစ်တဲ့ဦးအောင်စိန်ကိုမဲပေးခဲ့တာဖြစ်တယ်။ဒါပေမဲ့လက်တွေ့မှာတော့အထင်နဲ့ပြင်ဒရမခဲ့တဲ့ပြည်သူတွေစစ်စာဖောက်တဲ့ပြည်သူတွေဆန္ဒနဲ့ဆန့်ကျင်တဲ့ပြည်အားစုတင်ခဲ့တယ်။အဲ့ဒါတကြောင်။ဒါအဲ့လိုတင်ခဲ့တာအကြောင်းလဲတကြောင်ဖြစ်တယ်လို့နောက်တကြောင်ကတော့ဦးအောင်စိန်ကိုယ်တိုင်ကလည်းဗဇွန်တော်သားလဲငိုတရားမဟုတ်ဘူး။ဗဇွန်တော်ချိုးလည်းဘာမှမလုပ်ခဲ့ဘူး။ရွေးကောင်ရဲ့နောက်ပိုင်းမှာလည်းပဇနောင်ပြည်သူ့အကျိုးဘာမှမလုပ်ခဲ့ဘူးပဇနောင်ပြည်သူ့ထိတွေ့ပြီးတော့ဆွေးနွေးခဲ့တာတိုင်ပင်ခဲ့တာဘာမှမရှိဘူးဆန္ဒထံလည်းမရှိဘူးเนาะမရှိတဲ့ပြည်ကိုအခုသူရုံကဆိုလည်းပဇနောင်မှာမရှိဘူးသူနဲ့ဘလို့တွေ့ရမလဲဘလို့ထိရမလဲဖုန်းနံပါတ်လည်းမရှိဘူးလိပ်စာလည်းမရှိဘူးเนาะနောက်ဆုံးကုံပြောမှဆိုရင်ဦးအောင်စင်ပဇနောင်ကိုကိုသားပြည်ကိုလွတ်တော်ကိုဆိုဦးအောင်စင်ကခဏပဇနောင်ပြည်သူတွေကဖြူရမဲတော့မသိရဘူးเนาะအဲ့လိုလူကဘလို့လို့ပဇနောင်ဟာလာပြည်သူတွေကိုယ်စားလှယ်ဘလို့ဖြစ်နေမှာလဲဟာအဲကြောင့်မို့ပဇနောင်ပြည်သူတွေကကျွန်တော်ဆန္ဒနဲ့ဆန့်ကျင်တဲ့အပီယာဆိုလက်တင်တဲ့လူတော်ကိုယ်တိုင်ရေချင်းနဲ့ပြည့်ရင်းယုံရင်းနေတဲ့ဦးအောင်စိန်ကိုလုံးဝလက်မခံနိုင်ဘူးဆိုတော့လုံးဝဆန့်ကျင်ရှုတ်ချရဲဆိုတော့ဒီနေ့ပွဲရနေကိုယ်တော့တက်စီထူလိုက်တာဖြစ်တယ်။အဆိုပါကြေညာချက်မှာပြည်သူလူထုအတွက်အကျိုးမရှိတဲ့ပီယာစနစ်ကိုပဇွန်တော်ပြည်သူတွေကလည်းလက်မခံကြောင်းအများပြည်သူနဲ့ပဇွန်တော်မဲဆန္ဒရှင်ပြည်သူတွေရဲ့ဆန္ဒကိုမျက်ကွယ်ပြုခဲ့ပြီးပီယာစနစ်ကိုတင်သွင်းခဲ့တဲ့ဦးအောင်စိန်ကိုလည်းပြည်သူတွေကလက်မခံကြောင်းကြေညာချက်မှာပါဝင်ပါတယ်။ဦးအောင်စိန်ဟာပဇွန်တော်မြို့နယ်မှာနေထိုင်သူမဟုတ်ပဲပြည်သူ့လွတ်တော်ကိုယ်စားလှယ်ရုံးခန်းကိုလည်းပဇွန်တော်မြို့နယ်မှာဖွင့်လှစ်ထားခြင်းမရှိခဲ့ဘူးလို့မဲဆန္ဒရှင်ပြည်သူတွေကပြောကြားခဲ့ပါတယ်။